မင်္ဂလာပါရှင်။နိုဝင်ဘာလ5ရက်နေ့မနက်ပိုင်းရရှိထားတဲ့မိုးလေဝသအခြေအနေတွေကိုကျွန်မရွေးရတဲ့အနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒီကနေ့မနက်ပိုင်းရရှိထားတဲ့ပုံကြီးရဲ့အခါမှာတော့မင်္ဂလာပင်လယ်ရောအနောက်အလယ်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ရောင်ကပုံမအားကောင်းလာပြီးတော့မုန်တိုင်းငယ်တစ်ခုဖြစ်လာနေပါတယ်။အဲ့ဒီမုန်တိုင်းငယ်ကအနောက်မြောက်ဘက်ကိုဥတီရွေရှားရင်းနဲ့တဖြည်းဖြည်းအားလျော့သွားပြီးတော့မင်္ဂလာဒေ့ရှ်နိုင်ငံအနောက်ဘက်ကမ်းခြေကိုဖြတ်ကျော်ဝင်ရောက်သွားမယ်လို့ခန့်မှန်းထားပါတယ်ရှင်။ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်မှာတိမ်အသင့်တင့်ရနေတိမ်ထူရနေအောင်တွေးရပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြောက်ပိုင်းဒေသတွေမှာတိမ်ထူရနေပြီးတော့ကြံဒေသတွေမှာတိမ်အသင့်တင့်ဖြစ်ထုံးနေအောင်တွေးရပါတယ်ရှင်ဆက်လက်ပြီးတော့လေတိုက်ခတ်နိုင်မှုခံမှန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်လေတိုက်ခတ်နိုင်မှုခံမှန်းချက်အနေနဲ့ကတော့ရခိုင်ကမ်းရိုးတန်းနဲ့မြို့ဝကျွန်းမကမ်းရိုးတန်းမှာတနအယို -20 ရနေ25မိုင်တော့တိုက်ခတ်နိုင်ပါတယ်ကြံကမ်းရိုးတန်းမှာတော့တနအယို8မိုင်ရနေ12မိုင်တိုက်ခတ်နိုင်ပါတယ်ရှင်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မိုးလေဝသခံမှန်းချက်တွေအနည်းငယ်ကတော့စစ်တွေ၊မကွေ၊ပသိမ်၊ပဲခူး၊ရန်ကုန်၊မော်လမြိုင်၊ဖအံ၊တဝယ်စတဲ့တောင်ပိုင်းဒေသအားလုံးနီးပါးမှာမိုးရွာဖို့အလားအလာရှိနေပါတယ်။ရန်ကုန်မှာနေရာကွက်ကြားနဲ့ကြံဒေသတွေမှာတော့နေရာကျဲကျဲမိုးထချုံလာနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မိုးလေဝသခံမှန်းချက်တွေအနည်းငယ်ကတော့ဟာခာမုံရွာ၊မြကြီးနာ၊မန္တလေး၊လာရှိုး၊တောင်ကြီး၊ဟဲဟိုး၊လိုက်ကောစတဲ့မြောက်ပိုင်းဒေသအားလုံးလိုလိုမှလည်းမိုးရွာဖို့အလားအလာရှိနေပါတယ်။မန္တလေးမှာနေရာကွက်ကြားကြံဒေသတွေမှာတော့နေရာကျဲကျဲရနေနေရာစိတ်စိတ်မိုးထချုံလာနိုင်ပါတယ်ရှင်။မိုးအချိန်ခံမှန်းချက်အနေနဲ့ကတော့စကိုင်းတိုင်းအောက်ပိုင်းတနင်္လာနေ့တိုင်းအောက်ပိုင်းဒေသတွေမှာမိုးအချိန်က60မီလီမီတာကနေ80မီလီမီတာလောက်ရွာသွားနိုင်ပါတယ်ရှင်။ညဘူချိန်ခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်မှာညဘူချိန်က14ဒီဂရီစင်တီဂရိတ်ကနေ19ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာတော့20ရနေ24ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။မြမပင်လယ်ပြင်ခံမှန်းချက်အနေနဲ့ကတော့မြမပင်လယ်ပြင်မှာလှိုင်းအသင့်အတန်ရနေလှိုင်းကြီးနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းနဲ့ကမ်းလွန်ပင်လယ်ပြင်မှာ9ပေရနေ10ပေလောက်ရှိနိုင်ပြီးတော့ကြံကမ်းရိုးတန်းမှာတော့2ပေရနေ4ပေလောက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်ခံမှန်းချက်အနေနဲ့ကတော့လာမယ့်တနင်္လာနေ့မှာမန္တလေးမှာအများအပြားသိုင်းရနိုင်ပါတယ်။ကြံနေရက်တွေမှာတော့မိုးရွာသွားနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ရန်ကုန်မြို့နယ်ညီတိုက်ခန့်မှန်းချက်ကတော့လာမယ့်9ရက်လုံးလို့မှာရန်ကုန်မှာမိုးရွာဖို့လားလားရှိနေတယ်လို့ခန့်မှန်းထားပါတယ်ရှင်။နေပြောနဲ့ညီတို့ခံမှန်းချက်အနေနဲ့ကတော့လာမယ့်9ရက်လုံးလို့လို့မှာနေပြောမှာမိုးရွာဖို့အလားအလာရှိနိုင်ပြီးတော့အမြင့်ဆုံးအပူချိန်ကတော့30ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ကျေးဇူးများတင်ပါတယ်ရှင်။